มิงลาบักเนี่ยจนเอาการรสเวทป่ะทีพีพียมีแต่ใจน้องสมยาชีทารีตรีนี่ก็เต้นเสียไปรอมาบ้าเมื่อมาหนังงานตรีนี่ก็บาดรีนี่ดูอาคาตรีนี่ก็เลยชูซาจามาบักเนี่ยชักให้พี่เนี่ยเจ้าพี่มีบอกกับกลับไปเสียกว่ามาชีเดมิลานกุนซูกะนี่เองเนี่ยนี่บ้าก็สกังสีตาดาริกาอีเวลาสันเนี่ยยันนี่ต้องไหนเรามาไปโฮเทลซีเนี่ยพิเศษกันเลยที่ทักกันดีกับพี่บ้าเลยสกังสีเย่สตาลาวากาทรีโอเนสิเป็นวันนั้นเลยฮะกลับไปเสียกว่ากับเอ็นกูจู่จ้าเนี่ยมีรีพีเตสุเลจังพิจันเนี่ยအတင်းအတမဝင်ရောက်ဖြက်စီးခဲ့တာလို့ဆိုပါရယ်စစ်ကောင်စီတပ်သားတွေဟာကလပိုင်းစစ်ရက်ကွက်ကိုဧပြီလ23ရက်မနက်10:00မှာလဲစစ်ကားရဲကားတွေနဲ့လာရောက်ပြီးတော့ကြံရှိနေတဲ့အိမ်တွေကိုပါဖြက်စီးခဲ့ပြီးတိမ်မကြံဖြိုဖျက်သွားမယ်ဆိုပြီးအင်ရှင်တွေကိုပါချင်းချောက်သွားတယ်လို့ဆိုပါရယ်ကြောက်ဖြူမျိုးပေါ်မှာရှိတဲ့စစ်ကောင်စီတပ်သားတွေဟာရခိုင်ပိုက်စစ်ရက်ကွက်စားပြင်ကွင်းအုပ်စုကနေအိမ်400ကျော်ကိုလဲကျူးကျော်ဖြစ်တယ်ဆိုပြီးဧပြီလ18ရက်အပီးတိုင်ရွှေ့ပြောင်းပေးရမယ်ဆိုကဖျားပေးချင်းချောက်ထားတယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာထောက်ပို့တော်လှန်ရေးတကြံကိုတိုကျိုမြို့ခီဘာပတ်မှာဧပြီလ14ရက်ကကျင်းပပြုလုပ်ခဲ့ပြီးဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားထောင်နဲ့ချီလာရောက်ခဲ့ကြပါရယ်နွေဦးတကြံတိုကျိုဂျပန်အမည်နဲ့ထောက်ပို့တကြံပွဲကိုအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဂျပန်ကိုယ်စားလှယ်ဦးစောဘလာတိန်ကနွေဦးတကြံပွဲတော်ကိုကျင်းပခဲ့တာပါဒီပွဲမှာရေကစားခြင်းအရက်သေးစားရောင်းချတောက်စားခြင်းမရှိပဲနွေဦးတော်လှန်ရေးအတွက်တိုင်းသာရိုးရာအစားအစာရိုးရာပစ္စည်းလက်ဆောင်အယောင်းဆိုင်ရမုံငွေပဲအဖြစ်တသက်သာနှစ်စဉ်ကျင်းပခဲ့ကြတာဖြစ်ပါတယ်။ဒီထောက်ပို့တော်လှန်ရေးတကြံကို2022ခုနှစ်ဧပြီလကစလို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဂျပန်နိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးကဂျပန်မှာရှိတဲ့တိုင်းသာအဖွဲ့တွေတော်လှန်ရေးအားစုတွေအသီးသီးနဲ့ပူးပေါင်းလက်တွဲပြီးကျင်းပခဲ့တာလည်းဖြစ်ပါတယ်။ပွဲတော်မှာရိုးရာအစိုးရတွေနဲ့တိုကျိုမှာတက်တန်းရင်မင်္ဂလာဒိုအဖွဲ့ကလည်းတကြံတန်ချက်တွေနဲ့ပွဲတော်လာတဲ့သူတွေကိုဖျော်ဖြေခဲ့ကြပါတယ်ခင်ဗျာ။ချင်းမမျိုးရဲ့ထိုင်းရိုးရာဆွန်ခရံပွဲတော်မှာမြမရိုးရာအငွေတက်တင်နဲ့ချင်းမရောင်မြမတွေပါဝင်ဆင်နွှဲခဲ့ကြပါတယ်။ဝေးဝေးရိုက်ကူးတင်ဆက်ပေးထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံနေရာအနှံ့မှာထိုင်းရိုးရာဆွန်ခရံပွဲတော်ကိုဧပြီလ23ရက်ကနေ16ရက်နေ့ထိစီကားတိုင်းမြိုက်စွာနဲ့ကျင်းပပြုလုပ်နေပါတယ်။ရိုးရာဒလီရီများပြားလာတဲ့နိုင်ငံရဲ့မြောက်ပိုင်းကချင်းမိုင်မြို့မှာတော့မြမအငွေတက်တွေကိုဖော်ကျူးပြသတဲ့အနေနဲ့ရိုးရာထိုင်မသိတိုက်ပုံခေါင်းပေါင်းအကားလှစတဲ့ဝစ်စားစင်ရင်ပုံတွေနဲ့မြမရိုးရာဒလီထုံတန်းတွေကိုပြသပြီးဖျားရည်သက်ပေခန့်လှည့်လည်ပူဇော်ခံတဲ့နေ့မှာပါဝင်ခဲ့ကြပါတယ်။2021ခုနှစ်ကတည်းကနှစ်စဉ်ဆိုသလိုပါဝင်ဆင်နွှဲဖြစ်တဲ့မြမရိုးရာဒလီထုံတန်းတွေကိုအခုလိုတခြားနိုင်ငံမှာဖော်ပြခွင့်ရတဲ့အတွက်ဝမ်တာဂုံယူမိချောင်းကိုပွဲဖြစ်မြောက်ရေးစီစဉ်သူတို့ဖြစ်တဲ့ဒေါ်မီမီကပြောပြပါဗျာ။ဒီမြမရိုးရာရင်ကျင်းမှုဖော်ထုတ်တော့နေနဲ့ကျွန်တော်တို့ကပါဝင်တာပေါ့နော်။ဟိုအမှန်တော့ဒီပွဲမှာဟိုစားဒီချင်းမဲမှာရှိနေတဲ့ဟိုစားမြို့တွင်းမှာရှိနေတဲ့ဖျားတွေကိုတေတဆာတွေကြွချီပေါ့နော်။ပင်ဆောင်ပြီးတော့ပြည်သူတွေရေတက်ပေတာကိုပင်ဆောင်ကြတာပေါ့နော်။အော်အင်မတန်မှဝမ်တာမိတာပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ကိုမြမရိုးရာရင်ကျင်းမှုကအခုဆိုလို့ရှိရင်နည်းနည်းလေးတော့ဟိုဗာလဲပပျောက်တယ်လို့တော့ခန်းစားရတာပေါ့เนาะဟိုခန်းစားရဆိုတော့အဲ့ခါကျတော့ကျမတို့အနေနဲ့အခါကျတော့ဒီတိုင်းတစ်ပါးမှာဒီလိုများကိုဒီလိုမျိုးကိုရိုးရာယဉ်ကျေးမှုပေါ်ပြရတာအင်မတန်မှဂုဏ်ယူမိတယ်ဝမ်းလဲတာမိတယ်ရှင့်ချင်းမိုင်မှာရိုးရာဆောင်ခရန်ကိုတိုင်းရင်းသားလူမျိုးဘာသာမျိုးပါဝင်ဆင်နွှဲတာဖြစ်ပြီးနိုင်ငံခြားသားခရီးသွားတွေကိုလည်းအထူးဆွဲဆောင်နိုင်တဲ့ပွဲတော်တစ်ခုလည်းဖြစ်ပါတယ်ချင်းမိုင်ရောက်မြန်မာလူမျိုးတွေအနေနဲ့ကတော့နေရက်ကိုမပြောင်းပြစ်တော့တဲ့သူတွေအနာသိမ့်ပြီးနောက်နေရက်ရှောင်းတိန်ထွက်ခွာလာသူတွေနဲ့လာရောက်လည်ပတ်သူတွေကမြန်မာရိုးရာတကြံနှစ်ကူးပွဲတော်ကိုအမှတ်ရမိတဲ့အနေနဲ့ပါဝင်ဆင်နွှဲနေကြတာလည်းဖြစ်ပါတယ်မြန်မာပြည်သားတိုင်းရင်းသားညီကိုမောင်နှမတွေအများကြီးစုပြီးတော့နှစ်တိုင်းမဟာတကြံပြောမယ်ဆိုရင်တော့မြန်မာပြည်ကိုလွမ်းလွန်းလို့ပေါ့နော်အန်ဒီလိုမျိုးစစ်စစ်လုံးလုံးနေတဲ့ဒီလိုမျိုးဖြစ်တော့လေရင်ထဲမှာတော့အရန်ဝမ်းသာပီတိဖြစ်တာပေါ့နော်ကို့ပြူလည်းတကယ်လွမ်းပါတယ်အရန်လည်းလွမ်းတယ်ပြန်လို့လည်းမရဘူးအကြောင်းမို့လို့ဘယ်လိုပြောရမလဲဆိုတော့စိတ်လည်းမကောင်းဘူးပေါ့နော်ကိုတွေကတော့ပျော်နေရတဲ့အချိန်မြန်မာပြည်ကလူလေးတွေကတော့အရန်ဝမ်းနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မို့တကယ်လည်းဝမ်းနေပါတယ်စိတ်လည်းမကောင်းပါဘူးကျွန်တော်တို့ဒီမှာရောက်နေရလဲနှစ်စဉ်နှစ်တိုင်းမပြတ်မကွက်လောက်ရတာဟာမို့လို့ကျွန်တော်တို့လည်းလောက်ကြတာပေါ့နော်အကြောင်းမို့လို့ပါချင်းမိုင်ရောက်မြန်မာလူမျိုးတွေအနေနဲ့ကတော့နေရက်ကိုမပြောင်းပြစ်တော့တဲ့သူတွေအာနာသိမီရဲ့နောက်နေရက်ကရှောင်းတိန်ထွက်ခွာလာသူတွေနဲ့လာရောက်လည်ပတ်သူတွေကမြန်မာရိုးရာနှစ်တစ်ခုတကြံပွဲတော်ကိုအမှတ်ရမိတဲ့အနေနဲ့ပါဝင်ဆင်နွှဲနေကြတာလည်းဖြစ်ပါတယ်
အကြောင်းအရာမျိုးစုံနဲ့ချင်းမိုင်ကိုရောက်ရှိနေတဲ့မြန်မာလူမျိုးတွေကတော့စစ်ကောင်စီဦးစီးကျင်းပတဲ့ရိုးရာတကြံပွဲတော်ကိုစန့်ကျင်ရင်ပြည်ပနိုင်ငံတွေမှာအမတ်တရတကြံတွေကိုဆင်နွှဲနေကြတာလည်းဖြစ်ပါတယ်။ဒီနေ့တကြံကတော့ဒီနေ့ကတော့ထပ်ဖဲနဲ့ဒီမြို့ထဲမှာလည်ကြတယ်လေ။မြန်မာဘုံကြီးကျောင်းကဒီနေ့ပွဲလှဲတဲ့ထဲမှာပါတယ်။မနေ့ဖြန်တော့ဂျီချောင်းဘက်တလက်ဘူးစီစဉ်ထားတယ်။ဒီဘက်ကတော့မေယာ shopping center ပေါ့။တော်လည်းဟိုမှာရှိတဲ့လူတွေအတွက်တော့ဟိုသမကောင်းပါဝင်เนาะဒီမှာကျွန်တော်ကျတော့ဒီမှာပျော်နေတယ်ဒီမှာတော့လွတ်လပ်စွာပျော်ပိုင်ခွင့်ရှိတယ်เนาะဟိုမှာရှိတဲ့သူတွေလည်း fighting ပါလို့เนาะမြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ရိုးရာတကြံကိုစစ်ဝင်တစားပါဝင်ဆင်နွှဲသူတွေအလွန်နှေးပါလာတဲ့အတွက်စစ်ကောင်စီကနေရာအနှံ့မှာစီကားအောင်ပုံစံမျိုးစုံနဲ့စူးစမ်းပြုလုပ်နေတာဖြစ်ပါတယ်စုံခရန်က2023ခုနှစ်မှာ UNESCO ရဲ့ကမ္ဘာ့အမွေအနှစ်စည်းရုံးဝင်ဖြစ်သတ်မှတ်ခံရတာဖြစ်တဲ့အတွက်ဒီနေ့က UNESCO ဝင်ပြီးပထမဆုံးကျင်းပတဲ့ဆုံးခရံပွဲတော်ကိုတော့ထိုင်းဆိုရက21ရက်ကြာ104ဘီလီယံကုန်ကျခံပြီးကျင်းပသွားမှာဖြစ်တယ်လို့လည်းသိရပါဗျ။ကျွန်တော်ဝေပါDBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဆွေသက်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။